မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးရဲ့တွေ့ကြုံကင်ဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစီလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့ဇွန်လ12ရက်နေ့ပုဒ်ပုနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်ကတော့ကြာကာလတင်ဆက်ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးရသတင်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မွေးနေ့အထိမ်းအမှတ်ဖြင့်တရုတ်ရှင်ပြပွဲကိုအိုက်စောမြို့မှာပြုလုပ်မယ်ဆိုတဲ့သတင်းအကြံဖက်စီကောင်စီကမိသားစုဝင်တွေရဲ့ထိုင်းနိုင်ငံအတွင်းဝယ်ယူထားတဲ့ကွန်ဒိုတိုက်ခန်းတွေကိုတော်လိုင်းအလွန်ကာလမှာနိုင်ငံတော်ဘန်နာဖြစ်တင်ဆက်မယ်ဆိုတဲ့သတင်းမေလအတွင်းအကြံဖက်စီကောင်စီတပ်သား45ဦးပြည်သူရင်ခွင်ခိုလုံလာတဲ့သတင်းတောင်ပြည်နယ်အတွင်းမွေးရစေဝါသုံးဆွဲနေသူများကိုအကျင့်စာရိတ္တပြုပြည့်ရေးစခန်းအဖွင့်ကဆေးဖြတ်ပေးနေတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းစနာပြလူတူသပိတ်သတင်းတွေပဲဖြစ်ပါတယ်ပြမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဇာကာလာတေသနရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆောင်ဆွေးနွေးခဲ့တဲ့တဲ့ရင်မှာမြို့သားညီညွတ်ရေးဆိုရာဇာကာလာတေသနရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆောင်ဆွေးနွေးပွဲအစည်းအဝေးစက်တင်ဘာ2024ကိုဇွန်လ17ရက်နေ့မွန်းလွဲ7နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာကြာကာလတည်တနာရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအတွေ့အမှုအဖွဲ့ဝင်ပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာစောဝေစိုးရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လက်ညွန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်ခက်ခဲများနဲ့ပတ်သက်လို့သိရှိလိုတာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုပြောင်စုဝင်ကြီးဒေါက်တာစောဝေစိုးမဦးဆောင်ကအမြဲတမ်းတွင်ဝင်များဒုတိယအတွင်ဝင်များတွဲဖက်အမြဲတမ်းတွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်နှင့်လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မွေးနေ့ထိမ်းအမှတ်ဖြင့်တရုတ်ရှင်ပြပွဲကိုအိုက်စောမြို့မှာပြုလုပ်မယ်ဆိုတဲ့တွင်မှာအကြံဖက်စစ်ကောင်စီရဲ့မတရားဖမ်းဆီးမှုကိုခံထားရသူနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မွေးနေ့ထိမ်းအမှတ်ဖြင့်တရုတ်ရှင်ပြပွဲကိုအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အိုက်စောမြို့မှာပြသသွားမှာဖြစ်တယ်လို့သိရပါတယ်။အဆိုပါမွေးနေ့ထိမ်းအမှတ်တရုတ်ရှင်ပြပွဲကိုလာမယ့်ဇွန်15ရက်နေ့မှာပြုလုပ်သွားမှာဖြစ်ပြီးနေသားသောနေ့အမည်ပေးထားတဲ့တော်လန်ရုပ်ရှင်ကိုပြသမှာဖြစ်ပါတယ်။မီဇိုရန်ပြည်နယ်အခြေဆိုင် Network for Unity Association မီဇိုရန် NUA အဖွဲ့ရဲ့ဦးဆောင်မှုဖြင့်ပြုလုပ်တာဖြစ်ပြီးအိုက်စောမျိုးကျမ်းမာရေးရက်ွက် YMA ခမ်းမမှာပြသသွားမှာဖြစ်တယ်လို့ဆိုပါတယ်။မြန်မာပြည်သူပြည်သားများရဲ့ဆုံးရှုံးရမှုများ၊နာကျင်ကြေကွဲရမှုများ၊မျှော်လင့်ချက်များနဲ့စိတ်အားထက်သန်မှုများကိုထင်အပ်ထားတဲ့စကားဖြစ်တယ်လို့အတည်ပြုထားပါတယ်။ဒေါ်လာရုပ်ရှင်ကိုအခမဲ့ပြသသွားမှာဖြစ်ပေမဲ့အလူကံပုံးထားရှိမယ်ဆိုတာနဲ့ထဲဝင်လှူဒန်းငွေတွေကိုမီဇိုရန်ပြည်နယ်ကတဘာဝဘေးဒဏ်သင့်ပြည်သူတွေစီကိုပြန်လည်လှူဒန်းသွားမှာဖြစ်တယ်လို့သိရပါတယ်ဆလတ်င်ဆက်ပေးခြင်းတဲ့တွင်ကတော့ချက်ဖက်စစ်ကောင်ဆောင်မိသားစုဝင်တွေရဲ့ထိုင်းနိုင်ငံတွင်ဝယ်ယူထားတဲ့ကွန်ဒိုတိုက်ခန်းတွေကိုတော်လိုင်းလွန်ကာလမှာနိုင်ငံတော်ဘာနာဖြစ်တင်ဆက်မယ်ဆိုတဲ့တွင်မှာအကြံဖက်စစ်ကောင်ဆောင်တွေရဲ့မိသားစုဝင်တွေကထိုင်းနိုင်ငံအတွင်းဝယ်ယူထားတဲ့ကွန်ဒိုတိုက်ခန်းတွေကိုဆက်လက်ဖော်ထုတ်မှတ်တမ်းတင်ထားမှာဖြစ်ပြီးတော့တော်လိုင်းအလွန်ကာလမှာတရားဥပဒေအရအရေးယူသွားမှာဖြစ်တယ်လို့နိုင်ငံတော်ရဲ့ဘန်နာအဖြစ်တင်ဆက်သွားမှာဖြစ်တယ်လို့မြို့သားညီညွတ်ရေးဆိုရာပြည်သူ့ရဲတပ်ဖွဲ့ဌာနချုပ်ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်ဆရာဇဝဲမှုကျိုးလွန်ထားသူများက၎င်း၏လာစာဝင်ငွေဖြင့်မြေတို့များလလန်းမမီနိုင်သောတံပိုးကြီးကွန်ဒိုတိုက်ခန်းများကိုဝယ်ယူထားမှုနှင့်ပတ်သက်ပြီးမြို့သားညီညွတ်ရေးဆိုရာပြည်သူ့ရဲတပ်ဖွဲ့ People's Police အနေဖြင့်ဆက်ဆက်သောအနေသူများကိုဆက်လက်ထုတ်ဖော်ကမှတ်တမ်းတင်ထားမှာဖြစ်ပြီးတော်လိုင်းအလွန်ကာလရောက်သည့်အခါတရားဥပဒေအရရေးယူဆောင်ရွက်ခြင်းပိုင်ဆိုင်မှုများကိုနိုင်ငံတော်ဘဏ္ဍာအဖြစ်တင်ဆက်ခြင်းများကိုဆက်လက်ဆောင်ရွက်သွားမည်ဟုထုတ်ပြန်ချက်မှာဖော်ပြထားပါသည်
ထိုင်းနိုင်ငံဘန်ကောက်မြို့ရဲ့နှလုံးသဲဖို့အချက်ချကြတဲ့နေရာတစ်ခုဖြစ်တဲ့လန်ဆွမ်းလမ်းမကြီးပေါ်ရှိ Scotland Sand ကွန်ဒိုမှာကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်ရဲ့သမီးခင်သီရီတက်မွန်နဲ့ထိတ်တန်းစစ်ဘုတ်ချုပ်ကြီးတွေရဲ့မိသားစုနှစ်မျိုးအမျိုးမျိုးကိုအတုံးပြုကွန်ဒိုတိုက်ခန်းတွေဝယ်ယူပိုင်ဆိုင်ထားကြတယ်လို့ပြည်သူ့ရဲတပ်ဖွဲ့ကအသိပေးထုတ်ပြန်ခဲ့တာပါScotland Sand ကွန်ဒိုမှာတစ်ဘရွန်နဲ့နှစ်ဘရွန်ဆိုပြီးတော့အခန်းမျိုးစားနှစ်မျိုးရှိပြီးတော့တစ်ဘရွန်ဟာမြန်မာကျပ်ငွေတန်ပေါင်း 6,400 ကျော်နဲ့နှစ်ဘရွန်ဟာငွေကျပ်တန်ပေါင်း 14,000 ကျော်တန်ဖိုးရှိရလို့ဆိုပါတယ်အဲဒီ Scotland Sand ကွန်ဒိုတစ်ခုက2023ခုနှစ်မှာစောက်လုပ်ပြီးစီးခဲ့တဲ့အသစ်ဆက်ဆက်ကွန်ဒိုတစ်ခုဖြစ်ပြီးတော့အိမ်ခန်းပေါင်း133ခန်းပါတယ်34တဲ့မြင့်နဲ့ကွင်းတို့တစ်ခုဖြစ်တယ်လို့ဆိုပါတယ်အကျန်းဖတ်မင်းအောင်လိုင်ရဲ့သမီးခင်သီရီတက်မွန်နဲ့ထိတ်တန်းစစ်ဘိုလ်ချုပ်ကြီးတွေမိသားစုတွေအတွေ့အဲ့ဒီကွင်းတို့မှာအခန်းများဝယ်ယူနိုင်ဖို့အဓိကကူညီဆောင်ရွက်ပေးသူမှာ F China ရဲ့တရားဝင်ကိုယ်စားလှယ်တဦးဖြစ်ခဲ့ဘူးသူဒေါ်တန်းတန်းလေးရဲ့သမီးညာဖြစ်တယ်လို့ဆိုပါတယ်မြရဲ့ဖခင်ဖြစ်သူမှာလေ1992ခု1998ခုကာလများစီကနဝတာအစိုးရလက်ထက်မှာဆက်သွေးညွှန်ကြားရေးမှုကာကစညွှန်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ ODS System မှာ G419 ဘုံမှုချုပ်ဟောင်းစိန်လေးဖြစ်ပြီးတော့သူတို့မှာစစ်တဲ့အတိုင်းဝိုင်းနဲ့နှိဆက်သူများဖြစ်တယ်လို့ဆိုပါတယ်အခုကွန်ဒိုအခန်းများဝယ်ယူတဲ့ကိစ္စမှာမြကတစ်ရူရဲ့မီတာကိုထိုင်းဘတ်ငွေ8,000နှုန်းခန့်နဲ့အခန်းတွေကိုဝယ်ယူနိုင်ဖို့ကူညီဆောင်ရွက်ပေးထားတယ်လို့ဆိုပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မေလအတွင်ကျန်းဖက်စစ်ကောင်စီတပ်သား45ဦးပြည်သူ့ရင်ခွင်ခိုလုံတဲ့တွင်မှာ2024ခုနှစ်မေလအတွင်ကျန်းဖက်စစ်ကောင်စီဘက်မှဘုံမှု3ဦးအပါအဝင်စစ်သားရဲ45ဦးပြည်သူ့ရင်ခွင်ခိုဝင်လာခဲ့တယ်လို့မြို့သားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာနကဒီကနေ့မှထုတ်ပြန်လိုက်ပါတယ်ပြည်သူ့ရင်ခွင်အကောင့်တွေဖော်ဆောင်မှုဗဟိုကော်မတီနဲ့ပြည်သူ့စီရင်ချုပ်လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်မတော်တရင်များပြည်သူ့ကာကွယ်ရေးအဖွဲ့များထံဆက်သွယ်ခိုလုံဝင်ရောက်လာသူတွေထဲမှာအရာရှိစင်ဘုံမူ3ဦးဗိုလ်ကြီးတက်ဦးဒူရဲအုပ်တက်ဦးတို့အပါအဝင်45ဦးထိရှိခဲ့တာပါကုပြောင်းရောက်ရှိလာသူ45ဦးတဲကလက်လက်မျိုးစုံ24လက်နဲ့ KM မိကျောက်များရရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီအလင်းဝင်ရောက်ခိုလွန်လာသူတွေအ ਨੇ ကလက်နဲ့ခဲရန်ပါယူဆောင်လာသူများကိုတတ်မှတ်ထားတဲ့တံပိုးလိုက်ဂုံပြုတ်စစ်ကြေးငွေများပေးအပ်ခဲ့ပြီးဖြစ်တယ်လို့ပြည်သူ့စီရင်ချုပ်ကဖော်ပြထားပါတယ်။အာနာသိန်းစစ်တဲရဲ့အာရမစစ်သားစုဆောင်းနာကိုခံရတဲ့စစ်သားတိရဲဘော်များနဲ့ပြည်သူ့ဘက်သို့ကူပြောင်းရက်တီလိုတဲ့တပ်သားရဲဘော်အနေနဲ့ပြည်သူ့ရင်ခွင် Telegram App မြန်မာ Fever သို့မဟုတ်နိစရာ PDF ပါကဖရိနဲ့မာမိတ်တိုင်းရင်းသားတော်လိုင်းရဲ့အဖွဲ့တွေထံလာရောက်ဆက်သွယ်နိုင်တယ်လို့ဖိတ်ခေါ်ထားပါတယ်ထမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့တောင်ပြည်နယ်အတွင်းမွေးစေဝါသုံးဆွဲနေသူများကိုအကျဉ်းစာရိတ်တာပြုပြင်စခန်းဖွင့်ကဆေးဖြတ်ပေးနေတဲ့တွင်မှာတောင်ပြည်နယ်နန်ခမ်းမူဆဲကိုခိုင်နမတူစတဲ့ပြည်နယ်များမှာမွေးစေဝါသုံးဆွဲသူများကိုဖမ်းဆီးပြီးအကျဉ်းစာရိတ်တာပြုပြင်စခန်းဖွင့်ကဆေးဖြတ်ပေးနေတယ်လို့ FSN နဲ့ TNN နဲ့မွေးစေဝါတိုက်ဖြတ်ရေးဖွဲ့ထံမှသိရပါဗျ။ပလောင်မျိုးသားလွတ်မြောက်ရေးတပ်ဦးတမဟာနှစ်စစ်တေသာနန်းဆန်မျိုးမှာမွေးစေဝါ30သူများကိုအချင်းစာရိတ်တာပြုပြင်ပေးကပြန်လွတ်ပေးခဲ့တဲ့ပုံရိပ်ကိုဒီကနေ့မှထုတ်ပြန်လိုက်ပါတယ်။အဆိုပါပြန်လွတ်ပေးသူများထဲမှာမြသမီး2ဦးအပါအဝင်လူ90ဖြစ်ကအချုပ်ကမူမိဘများကိုယ်တိုင်မွေးစေဝါဖြတ်ပေးရန်လာရောက်အနေနာရှိတယ်လို့ဆိုပါတယ်။မွေးစေဘွားတိုက်ဖြတ်ရေးဖွဲ့ထံမှဖမ်းဆီးရမိသူများကိုပထမချိန်ဖြင့်ဇရိတပြုပြင်ရေးစခန်းမှာ6လပြည့်မှုခံစေပြီးထပ်မံကျူးလွန်သူများကို3နှစ်ကြာစခန်းသို့ပို့ဆောင်ပြစ်ပေးတယ်လို့ပြောပါတယ်။တစ်တုံညာနှစ်ခွန်စစ်စေးရေးမစခင်မှာအကျန်းဖက်စစ်ကောင်စီထိန်ချုပ်ခဲ့တဲ့တောင်ပြည်မှာမွေးစေဘွား30သူများများပြားခဲ့ရမှာ BSN နဲ့ TNN တွေအုပ်ချုပ်ရေးစတင်ခဲ့ပြီးနောက်တရားဥပဒေစိုးမိုးရေးကိုပြန်လည်အသက်သွင်းကမွေးစေဘွားရောင်းဝယ်သုံးဆွဲမှုများကိုထိရောက်စွာရေးယူနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမုံရဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မပြေမျိုးနဲ့ရေနောက်ပြန်မလဲခြေဒီတော်လိုင်းတပိတ်စစ်တောင်းကအကျန်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေကနောက်ပြန်မလဲခြေဒီတော်လိုင်းတပိတ်စစ်တောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကျန်းဖက်စစ်တဲ့ကြရှုံရေးဟစ်ကြေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မှာအွန်လန်လွှင့်မီတောင်းသွင်းနေတဲ့ပိတ်စစ်ကြောင်းနဲ့ရမပင်စလင်းကြီးရွာပေါင်းစုံတပိတ်ကအကျန်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်
စနားပြတော်လန်ပြည်သူတွေကအောင်လန်လွှင့်မီထောင်းသွင်းနေတဲ့ပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ဆနာပြတော်လန်ပြည်သူတွေကနှင်းပြင်းမငိမ့်တက်မှုတွေကြားရခဲ့ပြီးအကြံဖက်စစ်တဲ့ကြာရှုံရေးဆနာပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပါ။ဒါကတော့ဇွန်လ12ရက်နေ့သတင်းတွေနဲ့လူမှုဆနာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။